Hello, me, Mingalava Kanya, MRDV, YouTube channel, Igane, Jodo Lai Parakanya, Praida Ji, Jano Dine, Tensa Bidame, Jan Aligaro, Chebraida Jimia, Toa. Shudami, Shuizama, Munila Sampe, Lesson, eh, Ancient Miesado Yashigalo, Wanda Pidi Pianide, Nine Shimwe, Janigo, Praida Jimia, Toa, Tensa Bidama, Chapare, no. ပရိသတ်ကြီးရဲ့တေဟောဆောင်နိုင်ရှင်မျိုးကတော့လက်ကွင်းတရားဖြစ်အောင်မြင်လာတာကတော့ရန်ကိုအားကြစရာကောင်းလာပါတယ်ခင်ဗျာအသက်30ခုနှစ်ပြည့်မွန်နေ့လေးမှာအမြဲအလို့တူတွဲလို့ဖြစ်တဲ့ရွှေသမီးရွှေဆိုင်ကထိမှန်မှားတဲ့တန်ဖိုးလက်စွပ်နဲ့ပြင်ဦးလေးကအိမ်နဲ့ချမ်းစာတုပ်ရရှိခဲ့လို့မင်းသက်တော်ရလာအောင်ထိဖြစ်ခဲ့ရကြောင်းညဝေလာခဲ့တာပေါ့ခင်ဗျာဆရာကနိုင်ငံခြားကြီးစေမသွားခင် စာချုပ်နဲ့တရားစီစဉ်ပေးခဲ့တာတဲ့ပြန်လာမှရှင်းနေတဲ့တချုံမဲတဲ့ဘာပြောရမလဲတော့မသိဘူးကျေးဇူးတင်စကားပြောလိုက်မိရဲ့လားအောင်မသိဘူးတောင်းတောင်းကြီးနဲ့မိသားစုစိတ်နဲ့စိတ်ထားအရန်ကောင်းတဲ့ရွှေသမီးမိသားစုကြီးကိုကျေးဇူးအရန်တင်ပါတယ်ရှင်ဆိုပြီးအပြော်တွေမျှဝေလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာ